ဆိုင်နာမဲကတော့ဒီလိုဈေးတဲ့တော့ရင်ကိုတင်ဟိုသူကလည်းချစ်မရေးချစ်မရေးခေါ်တာများတော့ချစ်မလို့ပဲလွယ်လွယ်ကူပေးလိုက်တာပါ။ရောင်းကောင်းလားဆိုတော့လူထွက်ရင်တော့ရောင်းကောင်းပါလေ။အာလူပြောက်ရင်တော့ရောင်းလို့မကောင်းဘူးပေါ့နော်။တိတ်မကြော်ပါဘူး9နာရီလောက်၄ခွဲ9တော့ကြောင်းတော့ခက်လာပဲအဆိုင်နာမဲကတော့ဒီလိုဈေးတဲ့တွားရင်ကိုတင်ဟိုသူကလည်းချစ်မရေးချစ်မရေးခေါ်တာများတော့ချစ်မလို့ပဲလွယ်လွယ်ကူပေးလိုက်တာပါရောင်းကောင်းလားဆိုတော့လူထွက်ရင်တော့ရောင်းကောင်းပါလေအာလူပြောက်ရင်တော့ရောင်းလို့မကောင်းဘူးပေါ့နော်အဲရောင်းတာတစ်နှစ်ကျော်ပါပြီဒီပညာကိုဘယ်လိုတက်သွားလဲဆိုတော့ကိုကလည်းကြိုက်တယ်ပေါ့နော်အရင်တော့လက်ဖက်တုပ်ချင်းတုပ်တွေရောင်းမှုတဲ့အမှဒီတစ်ခါပြန်ရောင်းတဲ့အခါကျသူများနဲ့မတူအောင်ပေါ့နော်သူများစိတ်ဝင်စားအောင်ဘာရောင်းမလဲဆိုတော့ line မှာလည်းကြည့်ရပေါ့နော်ကိုကလည်းအမှုတုပ်ဆိုတာကိုဖျားပွဲလေးမှာစားမှုတယ်စိတ်ဝင်စားတယ်အဲဒါကြောင့်အားလေရောင်းလို့ကောင်းမဆိုလေ့လာပြီးတော့မှရောင်းဖြစ်တာအစားဆုံးကိုယ်ပဲလို့တာဘယ်သူမှဟိုမြေုပ်ကြီးပြုတ်တာအစားဘယ်မှမလုပ်ခိုင်းဘယ်စားကြပါလဲဥသာကျုပ်အဲအင်တာဗျူးမှာကြည့်ပြီးတော့စားတင်လို့ဆိုပြီးငါပဲစားကြလို့တော်တော်များပါတယ်ကျမရတော့ဒီလိုပဲအဲပြင်မဲ့အမောတာလို့ခိုင်းတာအဲ့လိုမျိုးတော့ရှိရပါတော့ဒါပေမဲ့ဒီလိုပဲလောက်ရတာပဲဈေးကတော့မရောင်းမဖြစ်ရောင်းအောင်ပါပေါ့သူကရောင်းကောင်းလို့ရှိရင်လည်းပုံအစားဆုံးပြန်ဝင်ရတယ်ဆိုတော့အမြက်ကတော့ဘာလဲဆိုတော့ကိုအင်းခင်းစားလေးကိုအစားနေကိုတာကြီးမိုးမိုးလေးပေါ့နော်ဒါလေးကအမြက်လိုပြောရဲစူးစူးဆောင်းနေတာလေမိုးဆောင်းတော့ရောင်းတာပဲဒါပေမဲ့မိုးအရင်ကြီးရဲအခုဒီပြီးခဲ့တဲ့မိုးရင်းကြတော့အခုနှစ်လပိုင်းတော့ကိုပြည့်ဖြစ်တာနဲ့ဘာနဲ့ဆိုတော့တလခွဲ2လလောက်ပိတ်လိုက်အပြန်ထွက်လိုက်ရင်ဒီလိုကောင်းလို့ပြန်ပိတ်လိုက်တယ်အဲ့လိုမျိုးပေါ့နော်မိုးရင်းကြတော့ခွင့်ကျင်နေမဲ့ကျမကြီးကြောင့်ပေါ့နော်အဲ့လိုမျိုးပိတ်လိုက်ခွင့်လိုက်ပိတ်လိုက်ထွက်လိုက်ပိတ်လိုက်ထွက်လိုက်အဲ့လိုဖြစ်နေရပေါ့နော်ဟုတ်ပါရက်ဒီမော်ဒါလေးရောင်းတော့အဆင်ပြေတာပေါ့ဟိုအမျိုးသားရဲ့ဝင်နှန်းလာတာတလားစားလဲကတော့မိသားစုကရောက်တဲ့အဆင်ပြေပလေးဒီဆိုင်လေးထွက်တဲ့ခါကျတော့ဟိုဘယ်လိုခေါ်မလဲသူများချက်ချင်းကားစရာမလို့ပေါ့အချင်းချင်းပေါ့ကလေးတွေရဲ့ကုန်းကြစရိတ်ဆိုတာတဲ့အာငယ်မလေးရဲ့မကျမ်းမမကျမ်းမသူကိုပုံနေအငယ်မလေးကဟိုချူချာတယ်ပေါ့နော်အခုများတော့မှအဲ့ဒီလောက်ဆိုတော့ဒီကောင်ကညာမှာစိတ်ကနေပါတော့ရတယ်ပေါ့နော်အဲ့တော့သူနေမကောင်းတဲ့ခါကျသူအစားမဝင်ဝင်အောင်သူကငိုရီကခန္ဓာကိုယ်လေးကတိတ်တိတ်လေးဆိုမဝင်ဝင်အောင်မျိုးစုံကျွေးရတာပေါ့ဒါလေးစားချင်တဲ့သူကျွေးလိုက်မဝင်လိုက်ဝင်လိုက်ဆိုတော့တို့မျိုးတို့ပဲစားလိုက်ပြီးထားလိုက်နောက်ထပ်စားညာသူစားမယ်ထင်တာလေးဝင်ဝင်နေတော့ပတ်စံနေရတော့ပုတ်ကုန်တော့ပေါ့နော်အဲဒီတိုင်းကျမကြီးကောင်းနေဆိုရင်တော့သူ့အဟာကြည့်ရလေးပဲကျွေးရင်တော့ရပါတယ်ဒီလောက်တော့မကုန်ပါဘူးမရဲ့ဆိုင်ကဒီသူ့အနောက်ပေါ်ဆန်းပညာဘေးလန့်ပေါ်ဆန်းလမ်းမပေါ်နဲ့သဝမ်းအင်တာတိန်မန့်ရှိမှာညနေအဲ၄နာရီခွဲ၅နာရီ၅နာရီဆိုတော့တည်ကြပါတယ်အဲဆိုခုမှပြီး9နာရီဖို့အထူပေါ့နော်အဲလာပြီးတော့ဝယ်အပိတ်ကြပါဒီနေ့တော့ပြန်ပါမယ်ရတာကောင်းကောင်းလေးလုပ်ပေးပါမယ်ကျေးဇူးပါ